စနေသားသမီးတွေကဒီရက်နိုဝင်ဘာလအတွင်းမှာဖြစ်တည်တတ်သော17လပိုင်းအတွက်2022 17လပိုင်းအတွက်ဖြစ်တည်တတ်သောကန်ဆာတာကန်ဂျမာဟောဇရဟာဆိုရင်တော့စနေသားသမီးတွေရာလက်ရှိကာလအတိုင်းတာအတွင်းမှာပညာရေးနဲ့ပတ်သက်လို့တိုးတက်စရာမရှိဘူးပေါ့ပညာရေးနဲ့ပတ်သက်လို့တိုးတက်စရာမရှိဘူးပေါ့တင်ယူလေ့လာတာထက်လက်ရှိလုပ်နေတာကိုပဲပုံမူကောင်းမွန်အောင်လှုပ်ဆောင်ဖို့ဆရာလိုအပ်တယ်လို့ဟောပါမှာပဲဆိုတော့နောက်တစ်ခုကလက်ရှိမှာမိမိဟာအတွေးလွန်နေပါတယ်ဖြစ်တည်နေသောစိတ်တဘောဟာဆိုရင်တော့အတွေးလွန်နေပါတယ်ဟိုကလည်းလှုပ်ခြင်းဒါလည်းလှုပ်ခြင်းဒါလည်းလှုပ်ခြင်းဟိုကလည်းလှုပ်ခြင်းနဲ့ဟာစနေသားသမီးရဲ့လက်ရှိမှာဘာလုပ်လို့လောရမှမသိအတွေးလွန်နေပါတယ်ပြီးတော့ဖယားတရားပေါ့နေသောကာလပိုင်းခြားဖြစ်တဲ့လူကစနေသားသမီးရဲ့လက်ရှိမှာဟာဟိုနည်းနည်းလေးများများတွေးဖို့ဒါများများလှုပ်ပြီးဖို့လိုအပ်ပါလိမ့်မယ်เนาะအတွေးတွေကိုလျှော့ပေးပါเนาะနောက်တစ်ခုကမိသားစုကိစ္စတွေကြောင့်အနေငယ်လေးအတွေးလွန်လာမျိုးစိတ်ညစ်ရတာမျိုးတွေကြုံရတာမျိုးတွေဟာဟုတ်လားမိမိရဲ့အာမခံကိစ္စသူများကိုငွေကြေးအာမခံထားတာမျိုးကိစ္စတွေဟာလင်ယောက်ျားဇနီးမယားမသိအောင်လုပ်ထားတဲ့ငွေကြေးကိစ္စတွေကြောင့်နည်းနည်းလေးတော့ကများအတွေးလွန်ရင်ထဲမှာတွေးရဖြစ်နေတဲ့သောကာလဖြစ်ပါတယ်အထူးသဖြင့်ကျန်းမာရေးနဲ့ပတ်သက်လာတဲ့အခါလက်ရှိဇနီးသားသမီးတွေကကျန်းမာရေးနဲ့ပတ်သက်လို့ဆူဆူဝါဝါဘာမှမရှိတော့ညစိတ်မောလူမောရတာမျိုးတွေခေါင်းမူးခေါင်းကြိုက်တာမျိုးတွေအဲဘယ်လိုပြောရမလဲအမိနာမဖော်မရတဲ့ကျန်းမာရေးလက္ခဏာတွေဖြစ်နေတတ်တယ်အရာရာကိုယုံတွက်ပြည့်ချင်လောက်အောင်စိတ်ကမွန်ကြံနေတော့ကာလပိုင်းခြားဖြစ်တတ်သောကာလမျိုးဖြစ်တဲ့အတွက်မွန်ကြံမှုတွေအရင်ကြီးမတွေးဖို့ဆရာကြံပေးပါတယ်ခရီးထွက်ရှင်နေပါတယ်ဘယ်သွားရမှမသိတဲ့အတွေးမျိုးတွေဖြစ်နေပါတယ်နောက်တစ်ခုကဘလို့ပြောရမလဲလက်ရှိမှာမိမိအနေနဲ့အဆဆအရာရာမိသားစုကိစ္စအမွေကိစ္စအပေါင်းအသင်းကိစ္စအိမ်ထောင်ရေးကိစ္စအိမ်နွေးရေးကိစ္စဒီလိုမျိုးကိစ္စမျိုးတွေဟာမိမိအပေါ်မှာဦးစီးဦးဆောင်ကြာရောက်ပြီးခေါင်းခံနေရသောကာလဖြစ်တယ်အထူးသဖြင့်ဆက်ပစ္စည်းနဲ့ပတ်သက်လို့အကျိုးပေးပါတယ်စာချုပ်လုပ်ငန်းတွေအကျိုးပေးပါတယ်အိုးအိမ်ရှံမီရောင်းတာဝယ်တာပြောင်းတာရွှေ့တာအကျိုးပေးပါတယ်နိုင်ငံခြားခရီးသွားနဲ့ပတ်သက်လို့နိုင်ငံခြားသွားလို့တဲ့သူတွေအကျိုးပေးပါတယ်။နိုင်ငံခြားသွားဖို့အတွက်အခွင့်အလမ်းတွေအော်တိုပေါ်လာမဲ့ကာလဖြစ်ပါတယ်။ဆိုတော့ငကုကငွေကြေးနဲ့ပတ်သက်ပြီးတော့ငွေကြေးနဲ့ပတ်သက်ပြီးခက်ခဲနေတဲ့သူတွေလက်လွန်ထားတဲ့ငွေကြေးပြန်လဲတောင်းဆိုတောင်းတော့ကာလဖြစ်ပါတယ်။နောက်တစ်ချက်အနေနဲ့ရွှေလို့ကားလို့စပစ်စီလို့ဆိုင်ကယ်လို့အိမ်သုံးပရိဘောကတွေမထင်မှာပဲဝင်လာတတ်ပါတယ်။ထို့အတူပဲမိမိအနေနဲ့မထင်မှဖြစ်နေထီစုကြီးပောက်တာမျိုးကဲ့သို့သောအခွင့်အလမ်းတွေပေါ်လာတာမျိုးတွေကြုံရတာမျိုးတွေဖြစ်တတ်တဲ့ကာလပိုင်းခြားဖြစ်နေတဲ့အတွက်တော့မဟုတ်ဒီလိုမျိုးပေါ့ပျော်ရွှင်စရာထင်ပေါ်စရာကိစ္စရက်တွေတစ်ခုတစ်ခုထပ်ပို့ပြီးကြုံပါလိမ့်မယ်အွန်လိုင်းကနေပောက်တာမျိုးတွေအွန်လိုင်းချော့ရောင်းတာမျိုးတွေစိုင်ဖွင့်တာမျိုးတွေစိုင်လုပ်ငန်းတွေဟာလားစာတောက်ကုန်လုပ်ငန်းတွေစတင်လုပ်တာတွေအပေါင်းအသင်းမိတ်ဆွေရွှေအယောင်ဝယ်တာမျိုးလုပ်ငန်းတွေအလှပါရေးရတယ်တိတ်ကိုအောင်မြင်ထွန်းတောက်စီမံအသေးအကြပဲဖြစ်တယ်အထူးသဖြင့်အိမ်တော်ကြီးနဲ့ပတ်သက်လို့တော့နားလည်မှုလွဲပြီးမျက်နှာရှင်းဆိုင်တာနဲ့ပြဿနာခဏခဏတက်နေတာမျိုးမျက်နှာရှင်းဆိုင်တာနဲ့ဟုတ်မျက်နှာရှင်းဆိုင်တာနဲ့ဘလူးဆိုင်တီးနေတတ်တော့ကာလဖြစ်တဲ့အတွက်မျက်နှာရှင်းမဆိုင်မိတာအကောင်းဆုံးဖြစ်ပါလိမ့်မယ်အထူးသဖြင့်စနေရီယာလက်ရှိမှာကံကောင်းတဲ့လောက်ဘာသာရေးအားနည်းသွားတတ်တဲ့ကာလဖြစ်တဲ့အတွက်ဘာသာရေးတရားကိုပုံမူပြီးတော့ဘုရားတရားပုံမူလုပ်ဖို့လိုအပ်ပါမယ်ငွေကြေးကံနဲ့ပတ်သက်ရင်မိတ်ဆွေအပေါင်းအသင်းရင်းနေနဲ့မျက်နှာပြရတတ်တဲ့စကားများရတတ်တဲ့အခြေအတင်ပြဿနာပြောဆိုရတတ်တဲ့အတွက်ဆင်ခြင်ပေးဖို့လိုအပ်ပါတယ်အိမ်တွေးရေးကိစ္စတွေမိသားစုကိစ္စတွေကြောင့်ငွေကုန်ကြေးကြများရတာမျိုးတွေကြုံရတတ်တယ်ဟာလားမထင်မှာပဲငွေကြီးနှစ်ကြိမ်နှစ်ခါပုံနာမျိုးနှစ်ကြိမ်နှစ်ခါလောက်ရတာမျိုးနှစ်ကြိမ်နှစ်ခါပြောဆိုတောင်းရန်ရတာမျိုးတွေကြုံရတတ်ပါလေနောက်တစ်ခုကအဲ့ဒါကပါလေဆိုတော့အလောင်းကစားနဲ့ပတ်သက်လို့ဆင်ញံပေးပါဘဝပြတ်တတ်ပါလေအလောင်းကစားနဲ့ပတ်သက်လို့ဆင်ញံပေးပါအမျိုးသမီးတယောက်ကြောင့်သူမဟုတ်အမေကြောင့်အမကြောင့်ကျောင်းမအကြောင်းခဲမအကြောင်းအဲဒီလိုမျိုးအမျိုးသမီး
တဦးတယောက်ကကြောင်ဟုတ်မလားနည်းနည်းလေးဒေါသတွေထွက်လာတာမျိုးဝေကုံကြီးကြအများရတတာမျိုးတွေဖြစ်နေပါတယ်လူပေါ်မြတ်ကြည့်ပြီးဟောနေတဲ့လားဆရာကြီးလေနောက်တစ်ခုကမျက်စိနဲ့ပတ်သက်တာတွေအာယုံကြောနဲ့ပတ်သက်တဲ့ကျမ်းမာရေးတွေအတွက်ဆင်ကျင်ပေးဖို့လိုအပ်ပါမယ်နောက်တစ်ချက်ဒါကပါလေဆိုတော့အိမ်တော်ကြီးနဲ့ပတ်သက်လို့တော့မျက်နှာစွန့်လာလို့ပေါ့မျက်နှာရှင်းဆိုင်ရင်ဖြစ်နေတတ်တာမျိုးတွေပြက်တာတတ်တာမျိုးတွေကြုံရတတ်ပါတယ်ဆိုတော့ငွေကြေးနဲ့ပတ်သက်လို့ညှင်းခုံရတာမျိုးတွေလုပ်ငန်းကိစ္စပတ်စံကိစ္စတွေနဲ့ပတ်သက်လို့နည်းနည်းလေးပြောဆိုအရှိတင်ပြောဆိုရတတ်တဲ့အတွက်ဆင်ကျင်ပေးဖို့လိုအပ်ပါတယ်လူငယ်တွေအရှိရေးမှာလူငယ်တွေအရှိရေးမှာချစ်သူရည်စားရရှိတတ်တယ်သို့တော့ယာယီပူဇာတွေလည်းပေါ်လာတတ်သောကာလပိုင်းရှာဖြစ်တယ်တမီးရည်စားတွေအနေနဲ့တယောက်နဲ့တယောက်တဦးနဲ့တဦးတယောက်ကလည်းအ short ခံခြင်းတယောက်ကလည်းအ short ခံခြင်းတာမျိုးတွေကြောင့်ဒီစားအာနည်းနည်းလေးဒီနေ့အိမ်အပြင်ထွက်ပြီးစောင့်ဝါကျုံတ်တယ်ကျေးဇူးတင်ပါတယ်ထွေးမိလာเนาะအဆင်ပြေပါစေလို့လည်းဆရာဆန္ဒပြုပါတယ်ဒီကနေ့ဆိုတော့ဘယ်လိုပြောရမလဲလူငယ်တွေအရှိရေးမှာတော့သဘောထားနူတာမျိုးတွေရိုးစစ်တာမျိုးတွေခဏခဏဆွဆွဲတာမျိုးတွေနားလည်မှုလွဲတာမျိုးတွေဂျုံဝပြီးတော့ပြက်သလားဆိုတော့လေမပြက်မမနာအပြိုင်တတော်ကာလာဖြစ်တဲ့အတွက်စင်ကြီးပြူဆိုင်ပြီးဖို့တယောက်နဲ့တယောက်အလျှော်ပြီးအရှုံးပေးဖို့လိုအပ်ပါမယ်နောက်တစ်ခုကဒါကပါလေဆိုတော့ယာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ယာရုလုပ်ငန်းကိုင်ငန်းငါကူကနမဲထွက်နေတဲ့သူတွေယာရုတိုးမယ်ပြောပြီးမတိုးတဲ့သူတွေအနေနဲ့မိမိကိုယ်တိုင်တို့မလားပေါ့မတွန့်ရင်ထွက်မယ်ဆိုပြီး do or die လောက်ရတော့ကာလာပိုင်ရှားမျိုးအဲဒီလိုဥပမာပြောတာเนาะအဲဒီလိုမျိုးဆုံးဖြတ်မှာတာတေချာပေါ်လွင်လာတဲ့ကာလာဖြစ်ပါတယ်နောက်တစ်ချက်ကအမွေကိစ္စတွေပြဿနာဖြစ်တတ်တယ်အမျိုးသမီးပဝင်းကျင်ရိုးစွဆွဆွဲတာမျိုးတွေတပုတ်လီတွေပဝင်းကျင်နဲ့ပတ်သက်လို့ပြောဆိုတာမျိုးတွေမိမိကိုမကောင်းတဲ့တည်င်းတွေနဲ့ဟောလာဟောလာဖြစ်တာမျိုးတွေကြုံရတဲ့အတွက်အဆင်ပြေပါတယ်ချွေရမင်းဘာဖြစ်လို့တော့ဆရာဒီကာလကလေးမွေးဖို့အကူအညီတွေရဖို့ခွင့်ရရှိပါသလားဆရာဘာဖြစ်လို့တော့ကလေးမွေးဖို့ချွေရမင်းဘာဖြစ်လို့တော့ဆရာအမှန်တာနော်နောက်တစ်ခုကဘာလဲဆိုတော့ဆိုတော့လို့ပေါ့စပစ်စီလုပ်ငန်းတွေစာချုပ်လုပ်ငန်းတွေအိုအိမ်ရှံမြေပိုင်ဆိုင်ရောင်းဝယ်မှုလုပ်ငန်းတွေနဲ့ပတ်သက်ရင်ယတိပြန်ခက်ပြက်ပြန်ပြောဆိုလုပ်တာကစနေသားသမီးတွေအတွက်အကျိုးပေးပါမယ်စနေရောက်နေပါတယ်ချွေဝင်တတ်ပါလေ။လူညအိမ်ညနေခရီးသွားနေချဘာသာစားဆွေမျိုးဒူမအဆရှိတာလေလာရောက်တတ်ပါလေအစိုးမရှိလာပါဘူး။ဖယားကြောင်ဆောင်ပြင်ကျင်တဲ့သူတွေစိတ်နှုတ်တော်လေးပြင့်ကျင်တဲ့သူတွေဒီလိုစိတ်ကူးမျိုးချတဲ့သူတွေအော်တိုကိုဝင်လာပါလိမ့်မယ်။ကျွန်းနဲ့ပတ်သက်သောပစ္စည်းမျိုးတွေပတိနဲ့ပတ်သက်သောအရာမျိုးတွေဝင်ကိုဝင်လာတာမျိုးတွေကြုံရပါလိမ့်မယ်။ပြီးတော့အရာရာအစင်မပြေလက်ပိတ်နေပြီဆိုရင်တော့မိခင်ကံမိဘကံထိုင်နေတဲ့ကာလပိုင်းခြားဖြစ်တဲ့အတွက်မိဘမိခင်ကိုယေစုဟာလားထီချင်းငါးပါးနဲ့ကတော်တာမျိုးမရှိတော့ရင်ယေစုပြီးတော့တခုခုနဲ့ပေါ့ကတော်တာမျိုးတွေလုပ်ပြီးပါအစင်ပြေအောင်မြင်သွားစေမှာအတေချာပဲဖြစ်တယ်။ဆရာဒီတခါဇာမင်းညက်တာမဟုတ်ပါဘူးဆရာဟောကန်းပြန်လိုက်တော့အလေအပေါ်ကတန်ကမထိုးတော့ဘူးလေနော်အဲအကြတော့နည်းနည်းအစင်ပြေသွားတာပေါ့နော်အဲငါကတော့တန်ကထိုးတော့တဝီဝီချင်းနေလို့ပေါ့နော်ဆိုတော့ဟုတ်ကဲ့ဇာငနာပြည်နေမိချင်းလို့ပဲခွန်ကိုတုံညာနှစ်ကိုတုံညာလေးတစ်ချောက်ပိုက်ပါမှာဆက်သွေပြပါနော်ဘာသာရှားနဲ့ပတ်သက်တာမျိုးတွေဘာသာရေးလုပ်ငန်းတွေထို့တူပဲဘာသာစကားတင်ယူမှုတွေအလှအပရေးရာတွေအယောင်အဝယ်ကိစ္စတွေအင်မတန်တာလွန်ကောင်းမွန်စေပြီးစံစီစီစားစားတောက်ကုန်စက်ပစ္စည်းလုပ်ငန်းတွေအကျိုးပေးပါတယ်စားကျုပ်လုပ်ငန်းတွေအကျိုးပေးပါတယ်ခရီးသွားအေဂျင်စီလုပ်ငန်းတွေအကျိုးပေးပါတယ်ထို့ပြင်သားသမီးနဲ့ပတ်သက်လို့အထောက်ပံ့တွေရရှိစေမှာအသေးစားပဲဖြစ်ပေမဲ့ပညာရေးနဲ့ပတ်သက်လို့တော့အားမလို့အမရစိတ်ဓာတ်ကြစရာကာလပိုင်းခြားဖြစ်တယ်မိတ်ဆွေအပေါင်းအသင်းတွေနဲ့မျက်နှာပြရတတ်တယ်လူပေါင်းမတတ်တယ်လူယုံမလွယ်နဲ့ငွေကြေးနဲ့ပတ်သက်လို့ပုံပြီးဂယုဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်ဆိုတော့အထူးသဖြင့်အလုတ်တဲ့စတင်လှုပ်လှတဲ့သူတွေအင်မတန်ကိုကောင်းပါတယ်ဒါပေမဲ့ကိုလှုပ်တဲ့မြောက်အင်္ဂါနားမလဲပြတာမျိုးမိသားစုကဒီလိုတင်နေကိုကလည်းဒါလို့တင်နေဒီလိုမျိုးမိသားစုနဲ့တိုင်းမင်ကမှကြံ့ကြာဟန်တာမှုတွေစန္ဒိသသမီးတွေကြုံရတတ်ပါတယ်ခင်ဗျာ။ဒါကြောင့်စန္ဒိသသမီးတွေနေနဲ့အ
အဆက်ဆက်ရရနော်အစဉ်ပြေအောင်မြင်ဖို့မိမိစိတ်ဆန္ဒကသာကိုကိုယ်တိုင်ဆုံးဖြတ်တွေးခေါ်ပြီးရဲရဲကြီးလှုပ်ဆောင်ဖို့တော့လိုအပ်ပါမယ်ကောင်းတာဖြစ်ဖို့အစိုးတွေဟာဝင်ရောက်စမြဲပဲဖြစ်ပါတယ်ဆိုတော့အထူးသဖြင့် OA ရှံမီစောက်လိုပဲသူတွေစောက်ရပါလိမ့်မယ်တကယ်ကိုပိုင်ဆိုင်ဖို့ကံတရားရဲ့အထောက်ပံ့ကြီးရရှိပါလိမ့်မယ်ဆက်တလာမှာဆက်တမီငိမ့်သွားစီမှာတည်ကြမှာဖြစ်တယ်ဆိုတော့online shop social media နဲ့ပတ်သက်လို့ထင်ပေါ်ကြော်ကြားအောင်မြင်မယ်ဇန်နေ online shop ရောင်းနေသူတွေအထက်လေးရောင်းနေသူလားလုံမှုလို့စဉ်းစားနေလားအမှုပညာအစိုးအခပကြီပေရဒါတွေနဲ့ပတ်သက်လို့ဇန်နေသားသမီးတွေတကယ်ကိုရဲရဲဝင်းဝင်းလှုပ်ဆောင်ပါသူများနဲ့မတူအောင်တာလုံးစီပါတယ်ဆိုတော့နေ့စီပန်းတော့ဖယားမှာမတင်ပါနဲ့နေ့စီပန်းတော့ဖယားမှာမတင်ပါနဲ့နောက်တစ်ခုကအထူးသဖြင့်မိမိအနေနဲ့မိမိရဲ့အဝယ်ဟောင်းအဆဆရရအစင်ပြေပြီးပိတ်နေတဲ့လက်တွေပွင့်စေဖို့အဝယ်ဆဟောင်းဝတ်တခါတလေဝတ်ပြီးသားပေါ်လုံးဝစုံနေတာမဟုတ်ဘူးဝတ်ပြီးသားအဝယ်အဟောင်းကိုမရှိစင်ရဲသားကိုလှူတာမျိုးပေးကမ်းတာမျိုးဒါနဟာတိတ်ကိုကောင်းပြီးအောင်ပြီးအစင်ပြေစေပါတယ်နဂတ်တို့ခန္ဓာကိုယ်မှာဆွဲမြဲထားတဲ့လက်ဆွတ်တို့အိတ်ထဲမှာထည့်ထားတဲ့ပတ်စံတို့ပျောက်တတ်ပါတဲ့တရားအယူဆိုင်ပေးပါစင်ကျင်ပေးပါပျောက်သွားတော့မကောင်းဘူးဖြစ်တတ်တယ်ဆိုတော့နောက်တစ်ခုကတကပါလေဆိုတော့နည်းနည်းလေးဟိုဘယ်လိုပြောမလဲအားငယ်စိတ်တွေမိသားစုကနားလည်မပေးတာမျိုးတွေချောက်ငိုချင်စိတ်တွေမွန်းကျက်နေတဲ့စိတ်တွေကိုလည်းဟာလာဖြစ်တတ်တဲ့ကာလပိုင်းချက်ဖြစ်ပြီးတော့ဖယားကိုခရီးသွားတဲ့အလောင်းအစအပြောအပားတွေဒီလိုအပြောအပားကြီးရတယ်တကယ်မလို့အဖက်သွားတဲ့ကိစ္စတွေလဲတဲ့ကိစ္စတွေကိုတော့ချော့နိုင်တယ်လို့လျှော့ပြီးဘူးလို့အပ်ပါတယ်မိမိအနေနဲ့ငါကောလူပါမယ်လို့ကတိခံထားတာ၄ပေးပါမယ်လို့ကတိခံထားတာ၄ကုညီပါဒါလေးစင်ပြေဒါလေးလှုပ်ပေးမယ်လို့တိုင်တယ်ထားသောအရာမျိုးတွေရှိရင်လည်းမပြတ်မကွာလှုပ်ဆောင်ပေးဖို့လည်းမြင်တွေ့နေရပါတယ်ဆိုတော့နောက်အဆက်ဆက်အရာရာအစင်ပြေစီရန်အတွက်အကျိုးပေးသောအရာအနေနဲ့အကျိုးပေးတဲ့အရာဟာနော်ရွှေဝါရောင်ရွှေဝါရောင်အစိမ်းရောင်ထို့အတူအသားရောင်တွေဟာအစင်ပြေစီအဆဆရရအကျိုးပေးတဲ့ကဏ္ဍအနေနဲ့၃ကဏ္ဍ၇ကဏ္ဍ၈ကဏ္ဍနေဟာအကျိုးပေးတယ်အကျိုးမပေးတဲ့အရာဟာဆိုရင်တော့တက်ရောင်ပဲရှိပါတယ်အပန်းရောင်ဖြစ်ပါတယ်အပန်းရောင်ကိုစင်ကြင်ပေးပါအကျိုးပေးတဲ့အကျိုးမပေးတဲ့ကဏ္ဍကတော့လက်ကီနံပါအန်လက်ကီနံပါပေါ့အကျိုးမပေးတဲ့ကဏ္ဍကတော့၅ကဏ္ဍဖြစ်ပါတယ်ဆိုတော့အရာရာကိုလောရမှုပြုမှုဆောင်ရွက်တဲ့အခါအစဉ်ပြေအောင်မြင်စေရန်အတွက်အင်္ဂါသတ္တမိတို့မဟုတ်စနေရင်တွဲလို့ပါကအကျိုးပေးနိုင်ပြီးတောက်ကြတသမိတွေလည်းတွဲလို့ပါသတ္တမိရင်သွေးရတနာရရှိစေဖို့အတွက်ရရှိစေနိုင်ပါလေရရှိဖို့အတွက်ခွင့်လန်းနေလည်းရရှိစေပါမယ်အဲနောက်တစ်ခုကဒီရဲ့ဟလာတလာတာလုံးဟလာအတိတ်ထံဝင်လို့တဲ့သူတွေအနေနဲ့အတိတ်ထံစတရဝင်ပြီးပါအတိတ်ထံစတရဝင်ပြီးပါဝင်ရမယ့်အတိတ်ထံကတော့အများကြီးမဟုတ်ပါဘူးတနေ့ကို15မိနစ်တော့မဟုတ်나ယူကမိမိဝင်နိုင်တဲ့လောက်လေးဝင်လေးဖတ်လေးကိုအာနာပါနာကိုရှုပြီးစိတ်တွေကိုဖြေရှားပေးပါပြီးတဲ့အခါမိမိတို့အနေနဲ့တယောကမုန်းနဲ့ခေါင်းလျှော်တာမျိုးတွေလုပ်ပေးပါဒါဆိုရင်ကန်စာတာတွေပွင့်လာလာစီပါမယ်လိုရာမှုပြုမှုဆောင်ရွက်တဲ့အခါလိုရာမှုပြုမှုဆောင်ရွက်တဲ့အခါတော့မဟုတ်အရေးကြီးတဲ့လုပ်ငန်းတွေပြောဆိုတဲ့အခါလမ်းကြုံဝင်ပြီးအေးလေးဝယ်တာမျိုးလမ်းကြုံအပေါင်းသင်းခေါ်သွားတာမျိုးလုပ်ပါတို့မဟုတ်လမ်းကြုံတစ်ခုခုလေးလုပ်ပါတို့မဟုတ်ခိုးစားတို့မဟုတ်ခွေးစားလေးကျွေးပါအောင်မြင်အစဉ်ပြေတိုးတက်စေပါအသေးချာပဲဖြစ်တယ်ဆိုတော့ရေရီယာအနေနဲ့ဆရာကတလတာလုံးအစဉ်ပြေစေဖို့ဆရာချစ်တလောကပြောခဲ့တဲ့ရွှေမုံငွေမုံရတနာမုံဤရွာသွန်းပြေးစေဖို့အတွက်ရေရီယာဘလို့ရေရီယာပေးချင်တပါလဲဆိုတော့စနေသားသမီးတွေအတွက်မိမိအနေနဲ့ငွေဖလားနှလုံးလိုပဲငွေဖလားထဲမှာရွှေထည်ပစ္စည်းလေးတစ်ခုခုပေါ့ထည့်ထားပါရေတဝက်ထည့်ပါဒါပြီးတဲ့အခါအမွေးကြီးဖျားမှာငွေဖလားတစ်လုံးထဲမှာရေတဝက်ထည့်ပါရွှေထည်ပစ္စည်းတစ်ခုထည့်ပါအမွေးကြီးဖျားမှာရွှေမိုးရွှေကြီးငွေကြီးဖြစ်သွားဒါပြီးတဲ့အခါအောင်တပြေစက်တခတ်တီတီထည့်ပါအောင်တပြေစက်တခတ်တီတီထည့်ပါမိမိတို့အနေနဲ့ညမှာတိတ်ထမနှက်ရောက်တဲ့အခါအဲ့ဒီရှင်မာရှဖယားရှင်ကိုဖယားဝတ်တက်တီလာခံယူပြီးတော့တစ္ဆာအဋ္ဌံကိုကံပွင့်လက်ပွင့်စေတဲ့
ကံပွင့်လက်ပွင့်စီတဲ့အရာမျိုးလေးဖြစ်ဆူတောင်းပြီးတော့အဲ့ဒီအရဲ့ဟာကိုဘယ်ဘက်လက်ကငွေဖလားကိုကိုင်ညာဘက်လက်ကအောင်တပီကိုကိုင်အောင်တအိမ်လုံးကိုလိုက်ရိုက်ပေးပါအဲ့လူတွေကိုပြောတာမဟုတ်တော့ဖခင်ကြောင့်ဆောင်ကစားအိမ်ပေါက်ကစားရှန်နဲ့ဝိုင်းနဲ့မိသားစုတွေလိုက်ရပိတ်နေတဲ့လက်တွေပွင့်လန်းပြီးတော့အဆင်ပြေအောင်မြင်သွားပါလိမ့်မယ်ရွတ်နေရိုက်နေရင်းနဲ့ဂုံတော်ကိုပါရွတ်တာမျိုးလုပ်ပြီးဖို့လိုအပ်ပါမယ်နိုင်ငံခြားခရီးသွားနဲ့ပတ်သက်လို့သွားရပါလိမ့်မယ်ခင်ဗျာနော်ဒါကြောင့်စနေသားသမီးတွေအတွက်ဆရာငယ်ကဒါကအထူးကောင်းမှုစီတဲ့ရည်ရာဖြစ်ပါလေဒါကြောင့်ဆရာငယ်ရဲ့မိဘတွေစနေသားသမီးတွေအားလုံးအဆင်ပြေအောင်တိုးတက်လို့ကံစားတာကံရအထောက်ပံ့တွေဖြစ်ဖို့ရှိရရှိပါစေလို့ဆုတောင်းပေးပါတယ်